မင်္ဂလာပါသရီတာမကျော်စိုးပါရဗျကျွန်တော်ဆရာမဂျူးရဲ့သမီးဆိုတဲ့ဝတ္ထုလိုလေးကိုဖျက်ပြချင်ပါတယ်ဗျသမီးအဖွားနဲ့ပတ်သက်၍ကျွန်မ၏အာယုံထဲ၌အစွဲဆုံးအမှတ်မိဆုံးဖြစ်ပြမှာအဖွား၏အတုပါဖြစ်သည်အဖွားသည်ကျွန်မစတုတ္တရန်ရွယ်အဖွားအသက်82နှစ်၌ကွယ်လွန်သွားခဲ့သည်အဖွားဆုံးသည့်နေ့ကမမေ့မျက်ရည်ကိုကျွန်မပထမဆုံးအချိန်မြင်ပူခဲ့ရခြင်းဖြစ်ပါသည်ကျမဖို့တွင်မမေ့ပေါ်တနာညတာစွာကျင်နာလိုစိတ်ပထမဦးဆုံးချိန်ပေါ်ပေါက်ခဲ့ရသောအချိန်လေးဖြစ်သည်အဖွားဆုံးချိန်ကတော့အဖွားပေါ်တိတ်ဆိတ်ဝင်စားခဲ့မိခြင်းမရှိသေးကြောင်းကျမဝန်ခံပါသည်အဖွားကွယ်လွန်ပြီးနောက်ကျမှအဖွားပေါ်တဖြည်းဖြည်းစိတ်ဝင်စားလာခဲ့သည်လူကြီးသူမတစ်ယောက်ကကလေးမအဖွားကိုမြင်ပူလိုက်သလားဟုမေးလာလင်ဂုဏ်ယူစွာဖြင့်မြင်ပူတာပေါ့အဖွားကိုကောင်းကောင်းသိလိုက်တာပေါ့ဟုဖြေနိုင်ခဲ့၏ထို့အချိန်မှာမိမိကကျမကိုပြုံးရွေ့ကြည့်နေခဲ့သည်ကျမသက်စနစ်ဆယ်နှစ်အရွယ်ထိအဖွားသက်ရှိထင်ရှားရှိခဲ့သောကြောင့်ကျမကံကောင်းသည်ဟုတွေးမိသည်ကျမသမီးကလေးပုံပုံကတော့ကျမလောက်ကံမကောင်းပါသူ့အဖွားကျမမေမေသည်သူလူလောကအရမရောမိကပြီးကွယ်လွန်သွားခဲ့ပြီဖြစ်သည်အဖွားအကြောင်းကိုစဉ်းစားရသည်မှာအလွန်ဟောင်းနှွမ်းရှိကြသည့် copy ခက်ညံ့ညံ့ရုပ်ရှင်ကားတစ်ခုကိုပြန်ကြည့်ရသလိုမှုန်တိမှုန်ဝဆက်ဆက်မရှိဖြစ်နေတတ်သည်ကျမမှရှိသောအဖွားဤတစ်ခုတည်းသောတပ်ပုံကြီးမှာဖွားဖွားတို့ရရှိပြီးမှကျမ၏ဖေဖေကရိုက်ပြီးတော့ဓာတ်ပုံဖြစ်သောကြောင့်မျက်နှာတွင်အေးစင်းပေါင်းများစွာဖြင့်တွန်ခေါက်လျက်ရှိပြီးဖြစ်သည်။အိုမင်းသောအသက်80ရွယ်ဖွားတယောက်၏ဓာတ်ပုံကိုကြည့်ပြီးသူမငယ်ရွယ်စဉ်ကရုပ်ကိုခံမှန်းပုံဖော်ကြည့်ရသည်မှာတမျိုးစိတ်ဝင်စားစရာကောင်း၏။ကျမပုံဖော်ရရနိုင်သောမငွေနိုင်သည်အယံမြင့်မြင့်ကိုခန္ဓာခက်တောင့်တောင့်တင်းတင်းအသားခက်လက်လက်ဖြစ်သည်။နှစ်ဖူးကမဟာနှစ်ဖူးခက်ကြဲကြဲမိယူကအနှင်းငယ်ပေါ်လွင်ပြီးမျက်နှာတွေ့မြောင်ရောင်၄ထောင်ကြာမြောင်ရောင်ရှိသည်မျက်တော်ချီချီများကကော့ပြန်မနေပဲခက်ဆင်းဆင်းဖြစ်တော်လဲမျက်လုံးများကတော့မင်းနဲ့တောက်ပါသည်ကိုခန္ဓာအင်အားစိတ်တိုင်းအင်အားပြည့်စုံသူဖြစ်လိမ့်မည်ဘာကြောင့်လဲဆိုတော့မငွေနိုင်ဘဝတွင်လင်းယောက်ချမပါပဲမိမိကိုယ်တိုင်သာစီစဉ်ချမ်းသာကိုရုန်းကန်ရှာဖွေခဲ့ရသောကြောင့်ဖြစ်သည်ဖွားသည့်အေရရာဝတီမြည်ဤအနောက်ဘက်ကမ်းခြေဟိုစဉ်ကရွာကြီးတစ်ခုဖြစ်ခဲ့ပြီးယခုမျိုးတမျိုးဖြစ်နေသောကုံဆောင်တွင်မွေဖွားကြည့်ပြင်ခဲ့သူဖြစ်သည်အဖွားဤမိဘများအကြောင်းကိုကျွန်မကောင်းကောင်းမသိပါစားနိုင်တောင်းနိုင်သိမပူချမ်းသောမိဘများဟုသာသိခဲ့ရသည်အဖွားမြည်သည့်ရွယ်တွင်အိမ်တော်ကျခဲ့သည်ဆိုတော့လေကျွန်မမသိအဖွားဤခင်ပေါ်မှာဥငွေနှင်းဟုသိရသည်အဖိုးနှင့်ပတ်သက်သည်များကျွန်မသိခဲ့ရသည်မှာအဖိုးဤနာမည်တစ်ခုသာဖြစ်ပါသည်အဖိုးကိုကျွန်မမမြင်ဘူးပါအဖွားစီမှာလည်းအဖိုးဤတပ်ပုံမရှိပါဖွားတို့ခေတ္တကဓာတ်ပုံပေါ်ကစားဖြစ်သောကြောင့်ကုံဆောင်ရွာကလေးမှာဓာတ်ပုံခေတ္တမစားသည့်ဖြစ်ဖြစ်နိုင်ပါသည်သို့မဟုတ်အဖိုးနှင့်နှစ်ယောက်တည်းဓာတ်ပုံရိုက်ခဲ့ပြီးဓာတ်ပုံကိုဖွားကမိချုပ်ပစ်တာလည်းဖြစ်နိုင်ပါသည်လျောင်ကြားဤဓာတ်ပုံကိုဇနီးဖြစ်သူကမိချုပ်ပစ်နိုင်ပါသလားဟုမေးလာလင်တော့အဖွားမှာမိချုပ်ပစ်ရန်လုံလောက်သောအကြောင်းပြချက်တစ်ခုရှိနေခဲ့သည်ဟုပြောနိုင်ပါသည်အဖိုးသည်အဖွားထံမှမိမိ9နှစ်သမီးရွယ်ကလေးကထွက်ခွာသွားသည်မှာအဖွားတိတ်ဆုံးသည့်အထိဖွားထံပြန်မရောက်လာခဲ့ပါ။အောက်ပြီးအောက်ရောကုန်ကူသွားမယ်ဆိုပြီးထွက်သွားတာပဲတမီးရဲ့။အဖိုးအကြောင်းကျမမမေကိုမိတော့မမေကအတိလို့ဖြေခဲ့ပူပါသည်။မမေအဖိုးကိုမှတ်မိနေလားဟုကျမမမေကိုမေးကြည့်တော့မမေကအနှင်းငယ်စွေးစွားဟန်ဖြင့်စဉ်းစားနေသည်။မမေမှတ်မိတဲ့လောက်တော့အဖေကပျော်တတ်တယ်။မမေကိုပခုံးပေါ်မှာထိုင်ခိုင်းပြီးတအဖနှစ်ယောက်ရွာထဲမှာလျှောက်သွားကြဘူးလေ။အဖေကမြေပြုံးနေတာပဲ။ဖေနဲ့ပတ်သက်ပြီးမမေမှတ်မိသည်များတော့အဖေပြုံးပါပဲအမေပြုံးနေသောသဘောကောင်းသောပျော်တတ်သောအဖိုးသည်အဖွားကိုပြစ်ပြီးပါကြောင့်ထွက်သွားရပါလိမ့်အဖွားနဲ့အဖိုးနဲ့ရန်နေပါလိဖြစ်ဘူးလားမမေမမေတိတက်တဲ့အရင်မှာတော့တခါမှမတွေ့ဘူးပါဘူးအင်းလေမမေက9နှစ်သမီးဆိုတော့တိတ်မမတ်မိတာဖြစ်မှာပေါ့ဟုကျွန်မကအချောင်းရင်ခံကိုဆွဆွဲယူဖြစ်ဆွချင်စိတ်ဖြင့်မှတ်ချက်ချမိသည်အဖွားကငပိငချောက်ကိုတင်မောဆိုင်စင်သွားဝဲပြီးဈေးထဲမှာပြန်ရောင်းသည့်အလုပ်ကိုလုပ်၏။ကုံဆောင်နှင့်တဆက်အထက်ကလျက်တန်ကန်းရွာမှာကုံတင်ပေါများကုရုကရုတင်ပေါများစက်ကက်ကြသောကြောင့်အနေငယ်လှမ်းဝေးသည်ဟုဆိုနိုင်ပါသည်။တင်မောပေါ်တက်၍ကုံဝဲရမှာထိုတင်မောဖြင့်အောက်ပြေးထိလိုက်သွားပြီးကုံကူရန်ဖိုးစိတ်ကူရသွားသည်မှာဖြစ်တန်ရသောအကြောင်းတစ်ခုဖြစ်သည်။မောင်ဝင်နိုင်၏မတင်မောနှင့်ကနလိုက်သွားလဲအောင်မယ်။ထိုစကားသည်အဖေါ်ကြလိုက်သောအဖိုး၏နောက်ဆုံးစကားဖြစ်သည်။ဖွားသည်ခုနှစ်သမီးရွယ်တဦးတည်းသောသမီးကလေးကိုရင်မှာပို့၍ခင်မွန်းတဲကိုနေ့စဉ်မျှော်နေခဲ့လိမ့်မည်။တင်မောဆိုင်ကချိန်တိုင်းပုံသွားဝယ်ရင်တင်မောပေါ်မှာဆင်းလာမည်ခင်မွန်းတဲကိုချဖွေမျှော်လင့်မိလိမ့်မည်။
ရမလာတို့ထိုမတစင်နှစ်တို့ကူလာတော့ခါအဖွားဝန်းနဲ့နာကျင်ရလိမ့်မည်လူကြုံဖြင့်တင်မောကြုံဖြင့်အမပါလိုက်သည်စာကိုအဖွားမျောလင်းလိမ့်မည်စာလဲရောက်မလားလူလဲမရောက်လားသဖြင့်နှစ်ပေါင်းများစွာကြာလာသည့်အခါမှာအဖွားသည်အဖိုးတစုံတရာမတော်တဆဖြစ်သွားလေသလားဟုပူပန်တော့ကကတဖက်ဆုံးပြချင်တာရက်လေခြင်းဟုဝန်းနဲ့နာကျင်မှုကတဖက်အဖွားဘလို့များရင်ဆိုင်ဖြစ်ကြခဲ့ရပါလေလင်ပြမဟုပဝန်းကျင်၏ကဲ့ရဲ့စကားတင်းများကိုအဖွားဘလို့ချိပခဲ့ပါလေအဖွား၏ကျမမသိလိုက်သောကုံလွန်ပြီးသည့်ဘဝကိုကျမအလွန်စိတ်ဝင်စားလာခြင်းတွင်ကျမဘေးမှာအဖွားမရှိတော့တာနှစ်ပေါင်းကြာခဲ့ပြီအဖွားသည်အဖိုးကိုမိမိချစ်မြတ်လို့လက်ထပ်ယူခဲ့သလားသို့မဟုတ်မိဘသဘောကျစီစဉ်ပြီး၍လက်ထပ်ခဲ့ရတာလားထိုမိကုံအဖွားကမေးဖို့မဖြစ်နိုင်တော့သောအခါမိမိကိုမေးခဲ့မိမိမိကမှန်းဆပုံဖော်သောမျက်လုံးများဖြင့်ကြည်လင်စွာပြောရင်းစိတ်လိုလျက်ဖြစ်သည်ဖေအမိကိုစုံမတ်ပြီးလူကြီးစုံရနဲ့တောင်းယူတာတဲ့မိမိတင်တော့တမီးဖားကလည်းသဘောကျပုံရပါတယ်။ဘာဖြစ်လို့လဲဆိုတော့ဖေကကတော်ပွဲနဲ့လာတောင်းတဲ့နေ့အကြောင်းပြန်ပြောတိုင်းအမိမျက်လုံးကြီးကလက်နေတာပဲလေ။အဖွားအဖိုးချစ်တယ်ပေါ့။အင်းမိမိအဲ့ဒီလိုထင်တာပဲ။မိမိတခါမှမမီးဘူး။မေးလည်းမမီးရဲ့ပါဘူးတမီးရဲ့။ချစ်တယ်ဟုပဲထားလိုက်ကြပါစို့။ဖောင်းနဲ့ဖိုးဘယ်မှာတွေ့ကြတာလဲဆိုသည်မိကုံကတော့အဖြေမရှိခဲ့ပါဘူး။အဖွားကအိမ်ကြီးကြီးသည်မျက်နှာထတည်သည်မျက်နှာထတည်သည်မိမိကအဖွားကိုကျမကမိမိအမိတယ်လို့ပောက်တက်ခဲ့ရသည်ချက်မိရင်မှမဟုတ်ဒါကြောင့်လည်းမိမိဘာမှသိနိုင်မည်မထင်ပါထို့ပြင်မိမိတိထက်စအရွယ်မှာဖခင်မဲခဲ့ရသောကြောင့်မိခင်ခံစားရသည့်ဝေဒနာသည်မိမိထံလွယ်ကူစွာကူးဆက်နာကျင်ခဲ့လိမ့်မည်ထွက်ခဖခင်ကြောင့်တခွန်းတပါးသာမှမဆက်စုခြင်းသည်အကောင်းဆုံးဟုမိမိသဘောပေါက်လိမ့်မည်မိမိနှင့်ဖွားသည်အလက်တော်ချင်းတွင်ဖခင်ကြောင့်ပြောသည့်စကားမှလွဲ၍အခြားစကားများကိုပြောနေခဲ့ကြလိမ့်မည်။မိမိကိုစတုဒ္ဓတန်အထိပညာသင်စေခဲ့ပြီးစတုဒ္ဓတန်အောင်ပြီးနောက်ကျောင်းမှနှုတ်ထွက်ခဲ့သောဖွားသည်မိမိအကျွမ်းကျင်သောဈေးသက်တစ်ယောက်ဖြစ်လာအချိန်နှင့်အမျှသွန်သင်ဆုံးမခဲ့လိမ့်မည်။တာမီနီယာဈေးဆိုင်တို့ခင်းကြမည်။ဆိုင်ငန်းတစ်ခန်းမှနှစ်ခန်းဖြစ်အောင်စ조사ခဲ့သည့်အခါဖခင်ကြောင့်ဒီနှစ်ယောက်စလုံးအတွက်မလိုအပ်သောကဏ္ဍတစ်ခုဖြစ်ခဲ့မည်။ငပိငချောက်ကိုစိတ်နာကျင်နာသွားနိုင်သောဖွားသည်အပြင်ငချောက်ဈေးတဲ့အဖြစ်မှာအဝတ်ထည်တဲ့အဖြစ်အောင်စ조사ပြောင်းလဲခဲ့တာအံ့ဩစရာမရှိပါဘူး။ဖိုးနယ်ဖွားတင်မောပေါ်မှာကုံဝဲရင်တွေ့ကြတာဖြစ်နိုင်နေမိမိ။မိမိအတွက်အလွန်ရေးကြီးသောဖိုးနယ်ဖွားတွေ့ဆုံသည့်ဖြစ်ရသည်။မိမိအတွက်တော့မသိလိုက်မသိပါတော့သဘောထားနိုင်သောကိစ္စသာဖြစ်သည်။အင်းလေဒါလည်းဖြစ်နိုင်တာပဲဟုအေးစင်ညင်သာသာမိသဘောတူခဲ့၏။အဖိုးမိမိတို့မျှော်ခဲ့မှာပေါ့နော်။မိမိကအနေငယ်စိတ်မကောင်းအဖြစ်ကောင်းငြိမ်သည်ပထမဦးနှစ်မှာတော့တင်းမွန်းဆိုင်တဲ့ရက်မှာတမီးဖွားကစိတ်လှုပ်ရှားနေတာပေါ့မိမိလက်ကိုတွဲပြီးတင်းမွန်းစိတ်ကိုတော်တာလေတင်းမွန်းဘော်ကဆင်းလာတဲ့လူတွေကိုတယောက်ပြီးတယောက်ဆောင်ကြည့်ရတာမိမိဖြစ်မူးတော်မူတယ်နောက်ဆုံးတော့မိမိမမြင်အောင်တမီးဖွားကခေါင်းမှာပတ်ထားတဲ့ချောဆောင်အနာစာနဲ့မျက်ရည်တုတ်ခဲ့ရတာကြီးပဲတမီးရဲ့အဖေနဲ့ပတ်သက်ပြီးမိနောက်ဆုံးပြောလိုက်တဲ့စကားဟုတ်တော့မိမိလေးတန်းအောင်ပြီးတဲ့နှစ်မှာမှတ်မှတ်ရရကြားရတာပဲအရိညာကအမေကကုံရောင်းကုံဝဲထွက်ငွေနဲ့ဝင်ငွေကိုစည်ရင်တွက်နေရင်းနဲ့ဘာမှစကားဆက်ဆက်မရှိပဲအနားမှာကြိုက်တန်တစ်ချောင်းနဲ့အဝိစတိုင်းကြည့်နေတဲ့မိမိကိုလှမ်းပြောလိုက်တာတမီးဖေတော့ဆုံးချပြီနဲ့တူပါရဲ့ကွယ်အောက်ပြီးအောက်ရောင်မှာပဲဆုံးသလားမရောက်ခင်လမ်းမှာပဲဆုံးသလားမသိဘူးတမီးဖေကငှက်ဖျားခံရှိတယ်တဲ့အဲ့စကားဖေနဲ့ပတ်သက်ပြီးကြားရတဲ့အမေစီကနောက်ဆုံးစကားပဲအဲ့ဒီနောက်တော့အမေကသူ့ဘဝမှာဥငွေနင်းဆိုတာရှိခဲ့ဘူးလေလို့တော့စိတ်ထဲမထားတော့ဘူးကျမသည်မိမိထံမှသိရသောအဖိုးပုံကိုပုံဖော်၏အဖိုးဟာအောက်ပြည်မှအိမ်တော်ထက်ကြတာလည်းဖြစ်နိုင်တယ်ဟုဆင်ခြင်မိ၏မြေငယ်ရပြီးမြေကြီးစီမပြန့်ပြတဲ့ခင်မုန်းနေအများကြီးပဲမို့လားတကယ်လို့များအဖိုးကအဖွားထံခွင်းလွတ်ဖို့လာတောင်းပန်၏အဖွားခွင်းလွတ်မလားဟုကလေးတွေတွေးကြည့်ဘူး၏မျက်နှာတက်တဲ့အင်ကြီးတင်းတင်းနဲ့ပြတ်သားသောအဖွားသည်နောက်အိမ်တော်ပြုသောအဖိုးကိုခွင်းလွတ်နိုင်မည်မထင်ပါထို့ကြောင့်လည်းသူခင်မုန်းကိုဆုံးပြီးဟုထင်ပြလိုက်ခဲ့ခြင်းပြန်တူပါသည်ငယ်စဉ်ကတော့ကျမသည်စိတ်ကူးရင်ရင်ဖြင့်ဖိုးဤနောက်အိမ်တော်မှမွေးသောသားသမီးများမိမိထံလာလဲဆွေမျိုးဆက်ကြလိမ့်မလားဟုမျှော်လင့်ခဲ့ဖူးသည်တဏီယာတမျိုးမျိုးမှကျွန်တော်ကဥငွေနင်းရဲ့မြေးပါဟုဆွေမျိုးဆက်လာမည်အကိုများအမများကိုမျှော်လင့်ခဲ့ဖူးသည်ဖိုးတည်သွားတာမဟုတ်ပဲနောက်အိမ်တော်ကြွသွားလာတာဖြစ်ပါစေဟုဆုတောင်းခဲ့ဖူးသည်အသက်အရွယ်ရလာသည့်ခါမှာတော့ငယ်စဉ်ကဆုတောင်းခဲ့ဖူးသည်ဆုတောင်းရင်းရသာသည်ခါတိလာ၏
ဖို့နောက်ထပ်အိမ်တော်ပြုလိုက်ခြင်းထက်အဖိုးတည်သွားခြင်းဟုသည့်ဖြစ်ကိုယ်သာဂုဏ်ယူချင်လာ၏ထို့အခါအဖိုးကိုတည်သွားတာပဲဖြစ်ပါစေဟုပြင်ဆင်၍ဆုတောင်းမိပြန်လေသည်ကျွန်မမဖွင့်ဖွားမိကမိမိသည်အဖွားဤအဖြစ်နှင့်အနေနဲ့ဆင်တူသောအဖြစ်တစ်ခုနှင့်ရင်ဆိုင်ရဖို့သည်မညင်၏ငါရန်ကုန်တလားလောက်သွားလိုက်အောင်ဟုခွင့်ပန်၍ထွက်သွားသောဖေဖေသည်ငါနှင့်ကျော်ရန်ကုန်မှကြာခဲ့ဖို့ခြင်းပင်ဖြစ်ပါသည်ညီဖေကတလားဆိုပြီးထွက်သွားလိုက်တာငါနှစ်တောင်ကြာတယ်မိမိကခက်ပြုံပြုံပြောတော့ကျမမိမိကိုစွတ်စွတ်ဆိုက်ဆိုက်အကဲခက်ကြည့်မိသည်ရေမောစရာဖြစ်တကူကိုပြန်ပြောနေတော့ဟန်မူရမျိုးဖြစ်၏အခုတော့မိမိရေနိုင်ပြီပေါ့နော်ဟိုတုန်းကအဲ့ဒီအချိန်တုန်းကမိမိရေမနှမောနိုင်ခဲ့ပါရဲ့လားအဖွားလိုဖြစ်သွားပြီလို့မိမိကိုကိုကမထင်ခဲ့ဘူးလားဤမိမိကရေဤဟင်အင်းမထင်ပါဘူးသမီးရေမတူဘူးလေသမီးဖေကရောက်ရောက်ချင်းအမေစီစာလန်းရေးထားတော့လိပ်စာလေးတည်နေတယ်လေဒီခုခုစိတ်မချရင်မင်းမင်းချက်ချင်းလိုက်သွားလို့ရတာပဲတမီးဖွားခက်တုံးကကုံဆောင်နဲ့အောက်ပြီးအောက်ရွာဆိုတာမှန်းဆမရနိုင်အောင်ဝေးတယ်လို့ခံစားရတယ်မေတို့ခင်မှာတော့ရန်ကုန်နဲ့ရေနံချောင်းကတကယ်မွေးလာပါဘူးတညာအိတ်ခီးနဲ့ရောက်နိုင်တာမို့လားလိုက်မယ်ဆိုရင်လိုက်နိုင်တဲ့အချိန်နေလေဒါပေမဲ့မင်းမင်းလိုက်မလိုက်ခဲ့ဘူးမို့လားမင်းမင်းမျက်နှာတည်ငြိမ်သွားပြီးခေါင်းငြိမ်၏ဒီခုခုစိတ်မချစရာမျိုးဆိုတာမျိုးဘာမှမဖြစ်ခဲ့လို့ပေါ့နော်ဟုတ်လားမိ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 ကခေါင်းငိတ်မလို့လှုပ်ပြီးမှငြိမ်သက်စွာကျမကိုငေးချနေသည်ငါနဲ့နှလုံးဖိဖိကိုမိမိမပူပင်ခဲ့ဘူးလားဟင်နောက်ဆုံးတော့မိမိကတပြင်းတစ်ချက်ရှာရွေးပြုံးသည်မှန်တိုင်းပြောရင်တော့6လလောက်ကြာမှပူပန်စရာတရင်တစ်ခုတိုးတိုးတန်တန်ကြားရတဲ့သမီးရဲ့မိမတယောက်ကသမီးဖေကိုစွတ်ကတ်နေတယ်ဆိုတဲ့တရင်အဲ့ဒီတော့ကတော့မိမိတော်တော်လေးစိတ်ချုပ်ခဲ့ရဘူးလေရန်ကုန်လိုက်သွားရင်ကောင်းမလားလို့အတွေးဝင်ခဲ့ဘူးလေအဘိမေမလိုက်ပါဘူးဖေဖေကိုယုံကြည်လို့လားညှောလင်းစွာမိမိသည်ဟင်အဲ့ဒါလေပါတာပေါ့လေတကယ်တမ်းတော့ယောက်ျားတယောက်ပေါ်ရာနှုံးပြစ်ဆိတ်ရှာတယ်ဆိုတာမျိုးမိမတွေမှာပယ်ရှိနိုင်ပါမလဲလူစိတ်ဆိုတော့ပတ်ဝန်းကျင်ပျော်ကပေါ်မှာလိုက်ပြီးအနည်းနဲ့များပြောင်းလဲတတ်တာမျိုးလေဒါပေမဲ့မိမိမလိုက်ဖြစ်ဘူးအဲ့ဒီအချိန်မှာသမီးဖေဖေထားခဲ့တဲ့ငွေကကုန်နေပြီမိမိမှာသမီးအဖွားကစင်ထားရတဲ့လက်ကောက်တစ်ခွင်ပဲကျန်တော့တယ်မိမိတို့အိမ်တော်စုအတွက်မိမိတစ်ခုခုလုံးမှဖြစ်တော့မှလေရန်ကုန်ရောက်ခါစားဆိုတော့တမီးဖေဖေကမမီးစီဝင်မပို့နိုင်သေးဘူးမို့လားတကယ်တော့ကို့ပေါ့ကိုရုံးကန်နေရတော့ဖေဖေက၅နှစ်လုံးလုံးမမီးထံငွေမပို့နိုင်ခဲ့ပါဒါကိုအသက်ကြီးလာမှကျွန်မတီးခဲ့ရသည်မမီးသည်လက်ကောက်တကွင်းကိုထုခွဲ၍အိမ်ဆိုင်ကလေးတစ်ခုဖွင့်ခဲ့ရ၏ရေနံချောင်းနဲ့2မိုင်กว่า3မိုင်กว่าရှိရွာကလေးများမှကုန်စင်းတယ်များဈေးလာရောင်းပြီးအပြန်လိုက်မမီးအိမ်ချေမှဖြတ်ပြန်ရင်မမီးဆိုင်မှစံစီစာငရုတ်ချက်တော်များဝဲသွားကြသည်မိမိဆိုင်ကလေးသည်တေးသေးကလေးမှအကြီးကြီးဖြစ်လာ၏မိမိသည်သမီးကြီးကျမ၏မမကိုပညာတတ်ဖြစ်စေချင်သောကြောင့်အတန်းကျောင်းတစ်ဖက်အလွတ်ပညာသင်ကျောင်းတစ်ဖက်အလွန်တော်သောကျောင်းဆရာကြီးဟောင်းတဦး၏အင်္ဂလိပ်ဘာသာသင်တန်းတက်စေခဲ့သည်သမီးကိုသူများအတွက်ပညာတော်စေချင်သောမိမိသည်သမီးကအရွယ်နှင်းမလိုက်အောင်ပင်လက်ဝတ်ရည်ရနာများစုဆောင်ပေးခဲ့သည်တခြားသူငယ်ချင်းတွေနဲ့ချင်လိုက်သူတို့မှရှိပြီးသမီးမှမရှိဘူးဆိုတဲ့အရာဘာမှမရှိသေးဘူးထိုစကားသည်မိမိမကြာခဏအားပေးခဲ့သောကြောင့်မမ၏ရင်ထဲမှဆွဲနှင့်သောအားပေးစကားတစ်ခုဖြစ်သည်အဲ့ဒီအချိန်တုန်းကမိမိဝင်တော့မိမိဝမ်းတော့ဝမ်းနေခဲ့မှာပေါ့နော်ဟုတ်ကျွန်မနောက်ကြောင်းပြန်ဖို့ရေးမိစင်မှာတော့မိမိထံမှာဟိုတုန်းကအာတင်မှုကိုပြန်လဲတတိယတော့မှတ်မိဟန်တစ်ခုကိုတွေ့ရ၏ဝမ်းနေတာတဲ့စိုးရိမ်တာလို့ပြောရမလားမသိဘူးတမီးဖွားရဲ့မိမိရဲ့တမီးရဲ့မမနနဲ့သမီးလေးရဲ့ဒီ၃ရောင်းရဲ့စာဝတ်နေရေးအတွက်သမီးဖေဖေများပြန်မလာခဲ့ရင်ဆိုတဲ့ဆိုရင်မူပေါ့အိမ်ဆိုင်ကလေးကတော်တော်လှုပ်ဖြစ်လာတဲ့ခါမှာတော့အဲ့ဒီဆိုရင်မူပျောက်သွားတာပေါ့ဝင်းနေတာကတော့တိတ်မခံစားခဲ့ရပါဘူးအိမ်စီးပွားရေးနဲ့သမီးကြီးပညာရေးကျန်းမာရေးသမီးဖွားရဲ့ကျန်းမာရေးဒါရီယိုကယူဆိုင်နေခဲ့ရတော့ဝင်းနေချိန်လည်းမရှိခဲ့ဘူးအမှန်တိုင်းပြောရရင်မေမေပျော်တောင်းပျော်ခဲ့သည်စီးပွားရေးနဲ့ကျန်းမာရေးကောင်းရင်ပျော်စရာကောင်းတာပါပဲသမီးရဲ့မဟုတ်သေးဘူးမိမိခင်ပွန်းရဲ့ချစ်ချင်းမြတ်တာမပါရင်ရာခိုင်နှုန်းပြေးတော့မပြောနိုင်ဘူးမိမိကိုစင်ကြည်ပေးလို့တော့ကျမ၏စိတ်တွင်စကားသာဖြစ်ပါသည်အဖွားကခင်ပွန်းဖြစ်သူစွန့်ပစ်ပျောက်ွယ်သွားပြီးတဲ့နောက်တမရိုးချကိစ္စအဖြစ်လက်ခံအားတင်နိုင်ဖို့၃နှစ်တိတိစူးစမ်းခဲ့ရတာပဲမိမိရောအဲ့ဒီကာလအတွင်းဘယ်လိုစူးစမ်းခဲ့သလဲ6လတကြိမ်လောက်စာဆက်သွယ်ရတာကိုလုံလောက်ပြီလို့မိမိထင်ခဲ့မှာမဟုတ်ပါဘူးမိမိရင်တွေကတန်တရားတွေကိုဘယ်လိုမျိုးချပစ်ခဲ့ရသလဲမနာလိုစိတ်တွေကိုမိမိဘာနဲ့အစာထိုးဖြောက်ပြစ်ပစ်ခဲ့တယ်လဲ
မမေကိုထုတ်မိကုန်းများဆက်ဆက်ဆုဆုမိတော့မမေကစိတ်ချုပ်ထွေးစွာရေမောခဲ့ဖို့တည်းဟောတော့ခက်နေပါပြီမမေအဲ့ဓာရီကိုတကယ်မခံစားခဲ့ရတာပါတမီးရဲ့မမေကစိတ်ဓာတ်များမာနေခဲ့သလားမပြောတတ်ပါဘူးဟင်ဟင်အဖွားတက်တော့မမေစိတ်ဓာတ်မမာပါဘူးအဖွားတော့လည်းမမေအချိန်တွေကစိုးမမစိုးတာတမီးရဲ့တမီးသိပြီဖေဖေကိုမမေချစ်လို့ယူခဲ့တာမဟုတ်လို့ပေါ့အဖွားအဖိုးကိုချစ်တယ်လို့အမေကဖေဖေကိုမချစ်ဘူးလေဖေဖေကိုမလွမ်းကောင်းလားဟုတ်ကျမ၏စကနာထိုးမိသည်အချစ်ဆိုတာတိတ်မှအရေးမကြီးတာတမီးရဲ့ဖခင်ကြီးမမေကတည်ငြိမ်သောစကားဖြင့်မှတ်ချက်ချသောအခါကျမတအံ့တော်မမေကိုငိမ်မောမိတော်သည်အဖွားသည်သူမ၏တမိုးတူတဲသောတမီးလေးကိုအိမ်တော်ရက်သားကောင်းကောင်းချစေခြင်းခဲ့၏မိမိတို့ကခံစားရသောအဖြစ်မျိုးတမီးကလေးခံစားရမှာကိုစိုးရိမ်၏ထို့ကြောင့်လည်းတမီးကလာရောက်တောင်းရန်ယူလူသောလူငယ်များအချိန်ယူ၍အခဲခက်စဉ်းစားခဲ့သည်ရုပ်ရည်စကားဟန်ပန်အမူအရာအနေထိုင်မိဘမျိုးရိုးအစတီတို့ကိုအကဲခဲရုံဖြင့်အားမရပဲသူတို့၏ဇာတာကိုပါတောင်းယူဗေဒင်ပညာနားလည်တက်ကြွသောပုဂ္ဂိုလ်ထံပြသပြီးမှတ်ချက်တောင်းသည်မိမိကိုတောင်းရန်သူများတွင်ရုပ်ရည်ချော်မောသောလူကုန်ထံသားတဦး ICS တဦးအယောင်းဝယ်ဖြစ်ထွန်းသောစီးပွားရေးသမားလူငယ်တဦးစသည်ဖြင့်ရွေးချယ်စရာများစွာပါပါလျက်အမြင်အားဖြင့်လည်းတမိအတွက်စိတ်ချစရာဖြစ်ပါလျက်အဖွားကထိုသူများကိုမရွေးချယ်ခဲ့ပြီICS ကိုတော့အိမ်တော်ရေးချုပ်ထွေးမှုမြင်သည်ဟုသောမှတ်ချက်ဖြင့်ရုပ်ရည်ချော်မောသောသူကိုတော့လက်ထဲတွင်ငွေမမြင်နိုင်စီးပွားပြက်ဘေးဒုက္ခတွေ့ရလိမ့်မည်ဟုသောမှတ်ချက်ဖြင့်စီးပွားချကောင်းသူကိုတော့အသက်မချိနိုင်ဟုသောမှတ်ချက်ဖြင့်ပယ်ခဲ့သည်တဲ့ဖေဖေကိုကြတော့ရောတမီးဖေဖေကြတော့တရားမြတ်တာတဲ့ဘာသာရေးကိုအထူးကန့်ချိုင်းပြီးယောသားဖြောင့်မှန်တဲ့တစ္ဆာရှိတဲ့ဥဇာတာကောင်းတယ်ဆိုပြီးစိတ်ကြိုက်ရွေးလိုက်တာပဲအင်းအဖွားလို့ပုံကတော့ဟုတ်ကဲ့ကလိန်ညာကောက်ကျစ်သူနေခဲ့ပြီလို့ရှိမှာအခုခေတ်လိုများဆိုရင်ဇာတာအတူကြီးနဲ့တမီတောင်းမှဖြင့်မိမိတယောက်အတူကြီးနဲ့မိသွားနိုင်တယ်ကျမတွေးကရင်မောခဲ့ရသည်မိမိကတော့ဖိဖိကိုမချစ်မနစ်တခဲ့တာသိကြပါသည်ဖိဖိလာရောက်ဆိတ်ဆက်သည့်နေကမိမိအခန်းထဲမှမထွက်ဘူးဟုဖိဖိကပြောဘူးသည်ဖိဖိဖြင့်အဲ့ဒီအချိန်ထိတမီမိမိကိုမမြင်ဘူးဘူးဗျတိတ်ခါချီချီအိမ်ကြီးရရအလွန်ဖြောင့်မတ်ထက်မြက်တဲ့မိန်းကလေးလို့နာမည်ကြားရုံပဲရှိတယ်လူကြီးတွေကတောင်းရမယ်ဆိုလို့တောင်းလိုက်ရတာပဲဖေဖေ9နှစ်ကြာအောင်မိမိအနီမှာပြောက်ကွယ်နေခဲ့ပါလျက်မိမိမလွမ်းနိုင်အံ့ဩစရာမရှိဘူးဟုကျမလက်ခံခဲ့ပါသည်ခဏအလေဖြည်းဖြည်းမိမိလိုက်သွားရင်ရတာပဲကျမခက်ဆက်ဆက်မိတော့မိမိကရေပြန်သည်သူကမှလိုက်ခဲ့ဖို့မပြောဘူးကျမမိမိမျက်နှာမှာမာနကိုချကြည့်သည်မတွေးပါတကယ်လို့ဟိုမိန်းမနဲ့တကယ်ဖြစ်သွားရင်ရောအော်တမီးရဲ့ကိုကိုကယူမဆိုင်တဲ့လူတယောက်ကိုမိမိကအလုပ်ပြက်ခံပြီးလိုက်ခေါ်နိုင်မလားခေါ်ရင်ရောသူကလိုက်မလားအဲ့ဒီလိုမှဖြစ်သွားရင်တော့သွားပါစီပေါ့အရေးကြီးတာကမိမိဘက်ကတရားမပြတ်ဖို့ပဲမိမိမှာတမီးကလေးရှိနေပြီလေမိမိဟာတော်တော်မျိုးတိတ်နိုင်သူပဲဟုကျမတန်းအတော်ချီးကျူးမိကျမသာဆိုရင်တော့အဲ့ဒီလိုပါပါညာညာတရင်ကြကြည့်ကိုယောက်ျားနောက်ကိုထမိန်စွန်အောင်ဆွဲပြီးလိုက်တော်မှာပဲအဲ့ဒီလိုကျမစိတ်ကူးကြည့်ဖို့ပါသည်သို့တော်တကယ်တမ်းမိမိလိုအဖြစ်ပြက်မျိုးကျမမှာကြုံတွေ့လာတော့အခါမှာတော့ကျမသည်မိမိအိမ်မှာတဖွားမှမခွာနိုင်သည်ကိုတွေ့လိုက်ရ၏အဖွားတို့ခေတ်ကကုန်းဆောင်ရွာကြီးနှင့်အောက်ပြီးအောက်ရွာဆိုသည့်ခရီးဝေးသည်မိမိတို့ခေတ်ရောက်တော့အတော်နီးသွားသည်ကျမတို့ခေတ်မှာမြန်မာနိုင်ငံနှင့်နိုင်ငံရက်ချာဆိုသည့်အဝေးသည်မိမိတို့ခေတ်ကရေနံကျောင်းနှင့်ရန်ကုန်ခရီးလောက်သာချီသည်ဟုပြောနိုင်ပါသည်သုံးလေးလလင်တစ်ချိန်လက်ရည်ကိုမြင်တွေ့ခွင့်ရရုံဖြင့်ခင်မွန်းတဲ့နေ့သုံးနှစ်ကြာခွဲနေရသောကျမ၏ဘဝကိုကျမနှစ်သိမ့်ချင်နှက်ခင်နေခဲ့ရသည်မှာခီးဝေးလွန်၍မလိုက်နိုင်၍မဟုတ်ကြောင်းကျမကိုကျမသိနေသည်ဘဝကိုအနှုတ်လက္ခဏာဖြင့်စခဲ့ရသောမိမတယောက်အတွက်အိမ်တော်တဲ့ဘဝချစ်ချင်းမြတ်တာတဲ့အရေးကြီးသည်မှာမိမိဘဝကိုမိမိရည်တည်နိုင်ဖို့အနှုတ်လက္ခဏာမှာတုံညာလက္ခဏာထိုမှတစ်ဆင့်အပေါင်းလက္ခဏာတို့ရောက်အောင်တစ်ဆင့်အမီတစ်ဆင့်စူးစမ်းဖို့ဒါ၄ကိုကျမသည်တမိကလေးရလာတော့မှနားလေသဘောပေါက်ခဲ့ခြင်းဖြစ်ပါသည်သူဖောက်ခင်ထွက်သွားခြင်းကနှစ်နှစ်တမိကလေးသာဖြစ်သောတမိပုံပုံသည်ယခုဆိုလေ9နှစ်ရွယ်သို့ရောက်ပြီကကြီးခခွေနဲ့ ABCD ကိုစိတ်ပါလက်ပါရေးနေပြီတမီးကြီးလာရင်ရုပ်ချင်မင်းသမီးလုံမယ်ဟုဟန်မူပူပူဖြင့်ချွဲ့နှွဲတက်ပြီရုပ်ချင်တမီးဆိုရုပ်ချင်မင်းသမီးဆိုတာလေပညာတော့တက်ရတာပေါ့တမီးလေးရဲ့ပညာတက်မှဘဝအကြောင်းကိုစဉ်းစားတတ်မယ်ဘဝအကြောင်းကိုစဉ်းစားတတ်မှအိုက်တင်နေမျိုးမျိုးလောက်တတ်မှနော်တမီးကျမမှာဖြစ်ပေါ်နေတော့တမီးပညာတက်မှတက်ပါမလားဟုဆိုရင်ပူပန်စိတ်သည်သူပြန်မလာမလာမမလာဟုသောဆိုရင်ပူပန်စိတ်တဲ့အစအပေါင်းများစွာအင်အားကြီးမှရောကျွန်တော်ဝန်ခံပါသည်မမေလိုရောဆရာဝန်မကြီးမဖြစ်ချင်ဘူးလားယင်တမီးလေး
ကျမတောင်းပန်တယ်လို့မေးမိတော့တမင်ကလေးကနှာခေါင်းချုပ်၏အဲ့ဒီလိုဆိုရင်မမေးလို့ပဲညညကြလာနှုတ်ခံနေရမှာပေါ့မမေးရဲ့အရေးပြတ်မှာတမီးဖြေချောင်းကျမရင်မောခဲ့ရသည်သည်တစ်ချိန်ချိန်မှာပညာရှင်တယောက်ဖြစ်လာအောင်တမီးကိုတဖြည်းဖြည်းဆွေးဆောင်ယူရမည်ဟုအတင်းလိုက်ရသည်အလွန်လှပမှတ်သောတမီးလေးကိုအရေးတကြီးကြီးဖြင့်အလှပတဲ့ပညာကိုမှတ်မောတတ်အောင်ဘလို့များတုန်တင်ဆုံးမရပါမလဲဟုပူပင်စိတ်သည်ကျမရင်နေ၌ကာလများစွာကြာအောင်တည်ရှိနေခဲ့သည်သို့သောတမီးနှခမ်းလေးတွင်နှခမ်းလေးတွင်အလှပြတ်မှကြာလဲကျမဆိုရင်ရပြန်သည်စိတ်ချင်းချက်အတိုင်းကျမကိုခောက်ကျမလက်မကိုခောက်ချိုး၍ပါဇက်ထင်းကုံကနှခမ်းဖြင့်ဆုပ်လေးချီတော်တမီးကိုကျမပြပြတလဲတမ်းမြည်ရည်တမီးတမီးအဲ့ဒီလိုမလုံးနဲ့လေတမီးကရုပ်ရှင်မင်းတမီးလောက်ရှင်နေဆိုနှခမ်းကလေးတွေစွတ်စွတ်လေးနဲ့ပြည်ကြီးနေမှဖြစ်မှာအဲ့ဒီလိုကြီးလက်ကိုဆိုရင်နှခမ်းလေးတွေထော်ကုန်လိမ့်မယ်တိလာနှခမ်းပေါက်တဲ့သို့လက်တန်းသို့မဟုတ်လက်ညှိုးထဲ၍နှစ်ချီထုတ်ဖို့ကြိုးစားလာမြင်ရပြန်တော့လေဂမန်ကရန်တမီးရည်အဲ့ဒီလိုမလုံးရဘူးလေတမီးရဲ့နှခမ်းပေါက်ကြီးကျဲသွားတတ်တယ်ဒါမှမဟုတ်လက်ကလေးလက်ကကြေးတွေဝင်းပြီးနှာခေါင်းထဲမှာအနာဖြစ်ရင်တမီးနှာခေါင်းလေးမလှပဲနေလိမ့်မယ်လာမမီထုတ်ပြီးမယ်နုညံ့သောလက်ကင်ပွားစားကိုခက်ဆူဆူချွတ်ချွတ်ကလေးဖြစ်အောင်ခောက်၍ဆစ်ရှိလက်ချေထုတ်ပြီးရင်ကျမသည်အမြဲတမ်းအဆင်သင့်ဖြစ်နေမှာမဟုတ်လားမမီဒီချောကလက်တွေကဖေဖေပို့လိုက်တာရင်နော်ဘယ်တော့မှသူ့ဖေကမပို့ခဲ့ဘူးတော့လေတမီးဖေဖေကပို့လိုက်တာဟုကျမတခါမှမပြောခဲ့ဘူးတော့လေတမီးကတော့ချောကလက်စားတိုင်းသူ့ဖေချောကလက်ဟုသာယုံကြည်ထားခဲ့သည်ပထမတော့မဟုတ်ဘူးဟုညင်မိသေး၏ထို့သောတမီးဤမျက်နှာမှာယုံကြည်မှုကြောင့်ဖြစ်လာသောဂုံယူဟန်မျက်နှာပေးလေးကိုမဖြစ်စည်းရ၍ဟုတ်တယ်တမီးဟုဖြေခဲ့မိသည်တလောစီကကျမရေခဲတစ်တာဝဲတော့တမီးကအိမ်ပေါ်ရောက်လာသည့်ရေခဲတစ်တာကိုကြည်ပြီးအံ့ဩပျော်ရွှင်နေရမှဒါဖြဖြပို့လိုက်တာတော့မမီးဟုဂုံယူစွာဝန်ခံချက်တောင်း၏ကျမမှာတခဏတွန်းဆုတ်ထစ်အားလျက်ရှိရမှအေးအေးဟုဝန်ခံလိုက်ရပါသည်တမီးကတမီးဖြဖြပေါ်ဂုံယူခြင်းစေသည့်ဆန္ဒကျမမှာရှိသလိုချာမိခင်နေမှာလဲချိပါလိမ့်မည်ထိုဆန္ဒသည်ဖခင်နေအတွက်စေနာထားမိခြင်းလားတမီးတွေအတွက်စေနာထားမိခြင်းလားကျမအချိန်ကြာမြင့်စွာစဉ်းစားတွေ့တော့ခဲ့ပူ၏ပထမကတော့ကျမတို့၏ခင်ပွန်များတမီးတို့၏ဖခင်များအတွက်ဂုံတိတ်ခါဖြစ်ဖို့စေတနာဟုကျမထင်ခဲ့သည်ဒါပေမဲ့ပင်မဟုတ်လို့လဲတကယ်ကကျမတို့တမီးများအတွက်စေတနာသာဖြစ်ပါသည်တမီးများအတွက်စိတ်တက်ရည်ရချမ်းမာမှုသည်ကိုယ်ခန္ဓာချမ်းမာမှုနှင့်ထပ်တူပင်အရေးကြီးသည်သမီးစိတ်ကြမ်းမာရေးအတွက်သမီးသည်ဖခင်နှင့်မိခင်၏မြတ်တာကိုပြည့်ခံယူရမည်ဖခင်နှင့်မိခင်ကိုစိတ်တိုင်းကြရမည်အားကိုးရမည်ဂုဏ်ယူဝန့်ကြွားနိုင်ရမည်သမီးဖခင်သည်သမီးအတွက်ဂုဏ်ယူပွဲရာဟုတ်သည်မဟုတ်သည်ကအရေးမကြီးပါသမီးဂုဏ်ယူတတ်ဖို့ကပို၍အရေးကြီးပါသည်ဖခင်ကိုသမီးကဂုဏ်ယူတတ်ဖို့လဲမိခင်၏တွန်းအားကများစွာအရေးပါလာပါသည်အဖွားမိမိကိုပြောပြတဲ့ခဲ့သောသမီးဖေတော်ကွယ်လွန်ချပြီးထင်မှားရဲ့ဟူသောစကားနှင့်မိမိကကျမကိုပြောခဲ့သောသမီးဖေဖေကရန်ကုန်ရောက်ခါစားဆိုတော့မမစ်စီငွေမပို့နိုင်သေးဘူးလေဟုသောစကားထိုစကားများသည်သူတို့ခင်ပွန်များအတွက်စေနာစကားမဟုတ်ပဲသူတို့သမီးများအတွက်စေနာစကားသာဖြစ်ကြောင်းယခုမှကျွန်မသိရပါသည်ခင်ပွန်ပေါ်ထားရသောချစ်ချင်းမေတ္တာနှင့်သမီးပေါ်ထားရသောချစ်ချင်းမေတ္တာအတိမ်နဲ့ကိုဒီတစ်ခုနှိုင်းချင်မိချင်းမိတိုင်းမောင်ကိုကျွန်မအားနာရသည်မောင်ကိုကျွန်မဤဘဝဟုထင်ခဲ့သောစိတ်သည်ယခုအခါမှာတော့သမီးကမှကျွန်မဘဝဟုအမှန်တိုင်းမြင်လာသည်တခါကမှနိုင်ငံရဲ့ချမ်းမှာမတော်တဆကတိုက်မှုဖြစ်ခဲ့သောအကြောင်းလက်တံရရသွားသည်ဆိုသောအချိန်၌ဆိုရင်တုတ်ကကြီးစွာပူပြင်းလောင်မှရခဲ့ရသည်ဟုထင်ခဲ့ရသည်များသည်တမိကျမ၏အတွက်ဖြစ်ရသောဆိုရင်တုတ်ကကိုကြုံတော့မှအနှဲငယ်အင်အားလျော့နေခဲ့မှတတိထားမိသွား၏ကျမ၏စီကံထဲတွင်အဆုတ်တီပြီးယောဂတဲ့တူသွေးအံခဲစဉ်ကကျမသည်စီကံကိုထက်ခါထက်ခါပိုတက်ရည်မဆုံးနိုင်အောင်ချီသည်တီချားရဲတမီးကလေးကျမ၏စီကံနဲ့အပြည့်ဝင်လာတော့ကကျမ၏ခေါင်းထဲတွင်ပွပွက်ဆူအောင်ပူပြင်းလျက်လက်ဖျားတွေဒူးရပြီးတုံသွား၏။"အိုးတမီးမလာနဲ့လေဒီကိုမလာနဲ့သွား။နောက်ဖက်ခန်းထဲကိုသွားနော်တမီး"တမီးကလိန်မာတယ်။"ပွန်ပွန်ပွန်ကူလုတ်ပြီးမယ်လီမီမီရဲ့"ဟုတော့တမီးရဲ့အတန်းကြောင့်ကျမမမျက်စိတွေပြင်ပြောင်းဝေသွားခဲ့ရသည်။တမီးကိုအပြင်ရောက်အောင်ပို့ခဲ့မိသည့်ပြင်စီကံထဲသို့တလားတိတိတမီးကအဝင်မခံခဲ့သည်ကိုတဲလုံးနဲ့ဟုပြောသူများရှိကလေးကျမအပြုံးမပြတ်ဝန်ခံပါသည်ကျမသမီးတွင်ကြာရောက်လာနိုင်သည့်ကိုဒုက္ခစိတ်ဒုက္ခဝေဒနာတို့ကိုကျမအသက်နှင့်လဲ၍ကာကွယ်နိုင်ဖို့သာကျမမျှော်လင့်သည်ခင်မွန်းတဲ့မချီခြင်းဖြစ်အားယင်းနှစ်တဲကြသမီးကိုလက်တွဲ၍အပြုံးမပြတ်ရင်ဆိုင်ခဲ့သောအဖွားကိုတော်၎င်းမမေကိုတော်၎င်းယခုအခါကျမနားလဲသွားပါပြီလောကကိုကျမယင်ဆိုင်ရန်ခွန်အားသည်ခင်မွန်းထံမှလည်းမရှိ
တမီးကလေးအနာကမှာသာရှိသည်တမီးကလေးပေါ်ကျွန်မထားချီအပ်သောတန်ဖိုးကိုအဖွားနှင့်မမိအားတိုင်တယ်ပြောပြခြင်းသည်သို့သောအဖွားလည်းကျွန်မအနီးမှာမရှိမမိလည်းကျွန်မအနီးမှာမရှိတော့ပါဟုတ်ကဲ့ကျွန်မကျွေးတဲ့တမီးဆိုတဲ့ဝတ္ထုတော်လေးဒီမှာပဲပြီးပါတယ်ဗျဒီဇင်ဘာလ1994ခုနှစ်စပယ်ဖြူမဂ္ဂဇင်းမှာပါတဲ့ဝတ္ထုတော်လေးဖြစ်ပါတယ်ဗျနောက်ထောင်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လေးလုပ်ပေးကြပါဦးလို့ကြံပြုပါတယ်ဗျကျေးဇူးတင်ပါတယ်ဗျ